Okay TBH Labs နဲ့ကြိုဆိုပါတယ် Huawei ရဲ့ဒီ Nova series တွေကမြန်မာနိုင်ငံမှာလူတော်တော်များများသဘောကျတဲ့အထက်မှာပါတယ်ဒီ budget Y series တွေထပ်ပိုကောင်းတယ် mid-range market မှာလည်းသူကပြောရမလဲနေရာတစ်ခုယူထားနိုင်တယ်ပေါ့ဗျာအဲ့ဒီ series တို့ပြောရင်မမှားဘူးဆိုတော့ဒီနေ့မှာအသစ်ထွက်ထားတဲ့ Nova series တွေကမှ Nova 11i ကို showcase လုပ်ပေးမယ် 11i ဖြစ်တဲ့အတွက်11ထက်နည်းနည်းလေးပိုဈေးသက်သာတဲ့ version ပေါ့နော်ဟိုးရင်တော့က Nova 8i ဆိုပြီးတော့ထွက်ခဲ့ဘူးလို့မျိုးပေါ့နော်ဂျားထဲမှာတော့ Nova 9i တို့ 10i တို့မထွက်ဖဲနဲ့11ကျတော့မှ 11i ဆိုပြီးပြန်လာတာဆိုတော့ design ပိုင်းမှာသူက Nova 9လောက်ကတည်းကတောက်လျှောက်သုံးလာတဲ့ဒီအနောက်ဘက်ကြောဘက်ပုံစံကိုပဲအခြေခံထားတယ်အဲ့ဒါကိုမှနည်းနည်းလေးအပြောင်းလဲလေးလုပ်ထားတာပေါ့နော်အနောက်ဘက်ချမ်းကဒီအဝိုင်းပုံစံကင်မရာကက်တော့နှလုံးကကင်မရာဘက်တစ်ခုတည်းမှမဟုတ်တော့ဘဲနဲ့တက်တက်စီဖြစ်သွားတယ်နည်းနည်းလေးပိုကြီးသွားတယ်ပြီးတော့ခါတိုင်းပါနေကြဒီ Nova logo လေးပျောက်သွားပြီးတော့ Huawei logo ကိုပဲဒီ down bed လေးမှာကပ်ပေးထားတယ်ဒါကတော့အမြင်ပိုရှင်းသွားတဲ့အတွက်သဘောကျတဲ့သူတွေရှိသလို Nova series fan တွေကတော့ကြိုက်ချင်မှကြိုက်မှာပါနော်ဘေးပုံကလည်း flat frame ကိုပဲဆက်သုံးထားတော့မယ်ကျောဘက်ဘက်က cover ကိုဒီ frame နဲ့ဆက်တဲ့နေရာမှာနည်းနည်းလေးကွေးပေးထားတော့ကိုင်းရတာတက်တက်ရှိတယ်ဒီ plastic bag ကိုပဲ texture grain ထည့်ပေးထားတာဖြစ်တဲ့အတွက်လက်ရပါညာမထင်ဘူးကိုင်းလို့ကောင်းတယ်ပေါ့နော်ကျွန်တော်တို့ရထားတဲ့ဒီ mint green အရောင်ကအစိမ်းအောင်တောက်ကြီးမဟုတ်ဘူးအရောင်ဖြော့လေးနဲ့တော်တော်လေးလှတယ်ပေါ့ဒီ button တွေကအစအရောင်တူအောင်လုပ်ပေးထားတယ်အဲ့ဒါလေးကလည်းသဘောကျစရာလေးဒီ starry black ဆိုလို့ရှိရင်တော့အနောက်ဘက်က camera band မှာရွှေရောင်ဖြစ်သွားတယ်ဆိုတော့လူကြားထဲမှာနည်းနည်းပိုပြီးထင်းသွားတာပေါ့နော်ကျွန်တော်တို့ personally အရ mint green ကိုပိုသဘောကျတယ်အလေးချိန်ကတော့ဒီကောင်က193ဆိုတော့ပေါ့တဲ့ထဲမှာရောလေးတဲ့ထဲမှာရောမပေါ့ဘူးအနေတော်လေးပေါ့အထူကတော့ 8.6 mm ဒါလည်းပုံမှန်ပဲဆိုတော့ဒီဈေးဝန်းကျင်ဖုန်းတွေရဲ့ထုံးစံတိုင်းပဲပေါ့နော် fingerprint scanner ကို power button မှာထည့်ပေးထားတယ် down firing mono speaker ပဲ mono down firing speaker ဆိုပေမဲ့အတန်ကတော့ကျယ်တဲ့အထဲမှာတော့ပါတယ်ဒီဘဲညာ stereo separation မရတာလွယ်လို့ရှိရင်တော့ audio quality လေးကအရင်တော့မဆိုးပါဘူးdisplay အနေနဲ့ကကြတော့သူ့မှာ 6.8 inches 1080p LCD panel အရောင်တွေကစိုးတယ်တောက်တယ်ဆိုတဲ့ဘက်ကိုနည်းနည်းရောက်တယ်ပေါ့နော် brightness ကလည်းနေရာအောက်မှာကောင်းကောင်းမွန်မွန်သုံးလို့ရတဲ့အနေထားလောက်ထိလင်းတယ် contrast တွေ viewing angle တွေကလည်းဒီ mirrorless LCD panel တစ်ခုအနေနဲ့လက်ခံနိုင်တယ် AMOLED panel တွေလို့တော့ဒီ contrast အရန်ကောင်းနေတာမျိုးမရှိဘူး true black လေးတော့မရဘူးပေါ့နော် pan show ဖြစ်နေပြီးတော့အရှိတ်ချင်းလေးရောဘေးပတ်ပတ်လေက bezel လေးတွေကတော့တည့်ရတဲ့ထဲမှာပါတယ် 94.9% screen to body ratio ရတဲ့အတွက်တော့ကြည့်ရတာတော်တော်လေး immersive ဖြစ်တယ် refresh rate ကလည်း 90Hz okay ဆိုတော့တိတ်သဘောမကျတဲ့ဘိုင်းကိုပြောမယ်အဲ့ဒါကတော့ performance ဘိုင်း6သိန်းဝန်းကျင်တန်ဖုန်းတစ်လုံးအနေနဲ့ပေါ့နော် Snapdragon 680ကတော့တိတ်တော့မဖြစ်သင့်တော့ဘူးလွန်ခဲ့တဲ့2နှစ်ကထွက်ထားတဲ့ lower mid-range chip ကိုအခုထိသုံးနေသလိုမျိုးဖြစ်နေတယ်ဆိုတော့ထားပါတော့ Snapdragon 680ကိုသုံးရတာဘယ်လိုနေလဲပဲဆက်ပြောကြမယ်ပေါ့နော်ပုံမှန် multimedia usage တို့ social media တို့အဲ့ဒီအပိုင်းတွေအတွက်ကတော့ 90Hz မှာထစ်မနေဘဲနဲ့ကောင်းကောင်းမွန်မွန်ဆော်လို့ရတဲ့ SoC mobile legend လောက်ကတော့ကောင်းကောင်းဆော်လို့ရတယ်ကောင်းတာတစ်ချက်ကတော့ battery efficient လေးတော့တော်တော်ဖြစ်တယ်ဆိုတော့ Nova series fan လေးဖြစ်တယ် game လေးတိတ်မဆော့ဘူးဆိုလို့ရှိရင်ကြတော့ဒီ SoC လေးကအဆင်ပြေတဲ့လောက်တော့ပြည့်တယ်အဲဆို Huawei ဘက်ကပြန်ကြည့်ရင်ကြတော့လေ Nova 11မှာက Snapdragon 778ထည့်ထားတာဆိုတော့ product differentiate လို့ဖို့က Nova 11i မှာ680ထက်ပိုကောင်းတာထည့်ပေးဖို့အဆင်ပြေဘူးပေါ့နော်ဆိုတော့ဘယ် game တွေကိုဘယ် setting မှာဆော့လို့ရမလဲအဲ့ဒါကိုတော့ထုံးစံတိုင်းပဲဒီမှာပဲပြပေးထားတယ် benchmark တွေရောပဲပေါ့So Snapdragon 680လိုမျိုး battery efficient ဖြစ်တဲ့ SoC ကြောင့်ရယ် 9000mAh battery ပါတာကြောင့်ရယ်နဲ့ဒီ heavy user ဆိုလို့ရှိရင်တရက်ကောင်းကောင်းသုံးလို့ရတယ် normal user ဆိုလို့ရှိရင်တရက်ခွဲလောက်ရမယ်အဲ့ဒါကိုမှ 40W fast charging ရတယ်ဆိုတော့နိုင်ဝက်ကို 60% အပြည့်ပြည့်မယ်ပေါ့နော်တခြားဒီဈေးဝန်းကျင်တွေမှာလည်း 40W ဒါမှမဟုတ် 40W အောက်ပဲပါတာများတယ်ပြီးတော့သူ့ဈေးနဲ့အတူတူဒီ Nova Y90 မှာလည်း 40W ပဲဆိုတော့အဆင်ပြေပါတယ် fast charging ကိုဒီတဲ့ပိုမြန်တာလိုချင်တယ်ဆိုလို့ရှိရင်ဈေးနဲ့ပုံများတဲ့ Nova 9 SE ကိုရွေးလို့ရတယ် Nova 9 SE မှာကျတော့သူက 66W fast charging ဖြစ်သွားမယ် Okay ဆိုတော့ camera မှာတော့ main camera မှာ 48 megapixel f1.8 ကိုသုံးထားတယ်နောက်တစ်လုံးကကျတော့2 megapixel depth sensor 16 megapixel selfie camera ပါမယ်ဒီ mid-range phone ဖြစ်တဲ့အတွက် camera နဲ့ပတ်သက်ပြီးတော့အများကြီးပြောစရာမရှိဘူး test လေးတွေပဲကျွန်တော်တို့ဒီမှာတစ်ချက်ကြည့်လိုက်ပါနော် Okay နောက်တစ်ချက်ကကျတော့ Huawei တွေရဲ့ထုံးစံတိုင်းပဲ Google service တွေမရဘူးဒါပေမဲ့ Huawei ရဲ့ app gallery ကလည်းအခုဆိုလို့ရှိရင် app စုံလေးတော့ရှိလာပြီဆိုတော့ပုံမှန် user တယောက်အနေနဲ့ app တွေရှာခတ်တာတို့သုံးရတာအဆင်မပြေတာတို့ကတော့ကျွန်တော်တို့သုံးနေတဲ့တောက်လျှောက်မှာမရှိဘူး better search ကလည်းအရင်ထက်သုံးလို့ပိုကောင်းလာတယ်ဆိုတော့ခင်ဗျားကငကိုတွေက Huawei fan ဖြစ်မယ်
game ကိုလည်းတိတ်မဆော့ဘူး Huawei ရဲ့ UI နေ design နေ build quality တွေကိုလည်းကြိုက်တတ်တဲ့သူတယောက်ဆိုလို့ရှိရင် display ကြည့်ပြီးတော့ဒီဈေးမှာ screen to body ratio အများဆုံးလို့ပြောလို့ရတဲ့ Nova 11i ကိုသဘောကျနိုင်ပါတယ်ခင်ဗျားတို့ရောဒီ Huawei ရဲ့ Nova 11i ကိုဘယ်လိုမြင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့